အခုတစ်ခါဖက်ပြပေးချင်တဲ့ဝိထုတို့လေးကတော့ဆရာကြီးသူ့မောင်ရေးသားတဲ့ဆေးဝိထုတို့လေးပဲဖြစ်ပါတယ်အားလုံးလည်းကြိုက်နေတဲ့မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်တော်ဖခင်နဲ့မိခင်တို့ဒီထောင်ကိုအ 60 ရောက်ပြီမမေကိုလောက်ကျွေးချင်လို့ဟူသောသဘောဖြစ်ပါသည်ခလေးအတွေးဆိုပေမဲ့လေးနဲ့နေကြောင်းသိသာသည်တကယ်တော့မူစိတ်သဘောသားချင်းမတိုက်ဆိုင်၍ကွာကြရှင်းကြတော့လေဖေဖေဖက်ကမမေနဲ့ကျွန်တော်အပေါ်ရခိုင်တတ်ပင်ဂယုတဆိုင်နဲ့တာဝန်ကြီးခဲ့ပါသည်။အိုလို့ဂယုဆိုင်ခဲ့သည်။ကွာရှင်းပြက်စီပြီးနောက်ပိုင်းတွင်လေကွေလွန်ချင်းအထိ အဖေနဲ့အမေတို့သည်မောင်နှမလိုမျိုးတငယ်ချင်းလိုမျိုးနေထိုင်ခဲ့ကြသည်။အညိုကိုမှားပါတယ်ဟုဖေဖေကမမေလက်ပေါ်မျက်နှာမောက်လျက်မျက်ရည်တွေကြားခဲ့တာကိုကျွန်တော်မှတ်မိနေပါသည်။အမေအလောက်လောက်သို့ကြောင်းမှဖြစ်သည်။အဲ့ဒီတုန်းကအမေစပင်တွေဖြူဖွေးကုန်တာပါပဲတားရဲဟုအမေကပြောခဲ့သည်ကိုလည်းယနေ့တိုင်နားထဲကမထွက်နိုင်ပါ။သူတို့သည်မချစ်ကြ၍လည်းမဟုတ်ပဲ မကြိုက်ကြ၍လည်းမဟုတ်ဘဲလမ်းခွေလိုက်ရပုံရသည်သူတို့၏အတွင်းစိတ်ကိုခံမရခဲ့သည်သို့သောစိုးစိုးကပြောသလိုငါးရ၂၈မြေတာဖြင့်တို့ရှစ်ခင်မပြတ်နေထိုင်ကြလေသည်ဤသို့နေထိုင်လာခဲ့သည်မှာရှစ်ဆင်း၅ဆင့်ကွယ်လွန်ခြင်းအသည့်ဖြစ်သည်ကျွန်တော်ယခုပြောပြလိုနေသည်မှာမှတ်မှတ်ရရထောင်၉၈၅ခုဝန်းကျင်ကအကြောင်းအရာဖြစ်လေသည်ထိုစဉ်က အဖေနဲ့အမေတို့အသက်86ကျော်ဖြစ်နေကြပါပြီအတူတို့ဖြင့်မနေကြပါအဖေကဝန်တာမီယာမှာအမေကသင်္ကန်းကျောင်းမှာပါထိုကာလတွင်ကျွန်တော်သည်အဖေနဲ့အတူအပေါ်ထက်အောက်ထက်နေခဲ့ပါသည်တနေ့တွင်အဖေထံမှစာတစောင်းနှင့်စီပလင်းတပလင်းအောက်ထက်သို့ရောက်လာသည်အဖေနဲ့ကျွန်တော်ကစာဖြင့်စကားပြောကြသည်ဘလကြီးမိမေအတွက်ဘလူးဗီတာမင်အားစီပေးလိုက်တယ်ခက်ခက်ခဲခဲရှာတွေ့တာ ခက်ခက်ခဲခဲရှာတွေ့တာဆေးတောင်းတဲ့စီပလင်းကတော့အမျိုးမတူဘူးရရပလင်းနဲ့ထည့်ပေးလိုက်ရတယ်ဒီဆေးကလွန်ခဲ့တဲ့နှစ်ပေါင်း၄၀ကမဲမေအာနေလို့ငါဝေပေးနေကြဆေးပဲအခုလည်းသူအာနေနေတယ်ကြလို့ရှာပြီးဝေခဲ့တာငါကပေးတယ်လို့ပြောဖြစ်အောင်ပြောနော်ဖေဖေထိုဆေးပလင်းကိုအမေထံကိုလူဂျုံဖြင့်ကျွန်တော်ပို့ခဲ့ပြီးနောက်ပိုင်းရှက်ရှင်းဆိုသလိုပဲအမေထံမှတယ်လီဖုန်းဝင်လာသည် တလာဟုတ်ကဲ့ပါအမေပါဟုတ်ပြောပါအမေမင်းဖေပို့လိုက်တဲ့ဆေးအမေရတယ်အဲ့ဒါအိုးအဲ့ဒါများအမေရဲ့အထူးဆန်းလုံးလို့ပြောနေရသေးတယ်ဟေ့ထူးတာရှိတယ်တားရဲ့ဘာများလဲအမေနေ့အဖေကိုပြောလိုက်စမ်းပါတားရဲ့အမေဖုံးဆက်တယ်လို့ကျွန်တော်နဲ့အမေတို့အိမ်ရှိတမ်းများရွှေထွေးသွားလေသည်အဖေနဲ့အမေ ကင်းကွာသွားပြီဖြစ်ပေမဲ့ဒီလိုဖုံးဆက်ဆက်နေတာဘာထူးဆန်းလို့လဲဆမ်းပါတကောတားရဲ့အဲ့ဒီဘလူးပီတာမန်ဆေးကမင်းကိုမမွေးခွင့်အကြီးဆုံးအကောင်အာယုယခုအငယ်ဆုံးဒရိုက်တာအာယုမဟုတ်ပါကွေလွန်သွားသူကျွန်တော်အကိုကြီးအဆုံးကျွန်တော်အကိုအကြီးဆုံးမှလည်းအာယုပင်ဖြစ်သည်အာယုဝဏ္ဏဒုက္ခဘလဟူ၍ရှိရာအာယုနဲ့ဒုက္ခမှာကွေလွန်ပြီးဖြစ်သည် เอ้ไอ้อายุมวยตรงกะแม่เผยกะอเมโกเวไต่ขึ้นดาบลูบิตาเมนเบดีซีမျိုးเบเอ้เลอเมเยอะห่ากะบาผิดโลแลเฮ้ผิดบ่บกอตาเยผิดๆเนี่ยตองมีเด้อเมกะจโนเปียวดาไม่ชินบุอเมยีตันเมียดิโลตาเยไอ้ซีโกลุนเก้เด้ 240 ကအမေအားနေလို့ဆိုပြီးမင်းအဖေကရှာပြီးဝေပေးခဲ့တာအမေကိုပလင်းလိုက်ဝေတိုက်ခဲ့ဘူးတဲ့ဟုတ်ကဲ့အဖေကလည်းပြောပါတယ်အမေအေးအခုတော့အလုံးလိုက်ပဲဝေလို့ရသလားမသိပါဘူးကွယ်ဘာပလဲပလင်းကြီးနဲ့ထည့်ပေးလိုက်တယ်အဲ့ဒါဘာဖြစ်လို့လဲအမေဆေးချင်းအတူတူပဲဟာအမေအေးရည်တမ်းမှာကျင်းနူးပွေဖြစ်ပါသည်ဒီလိုအကွက်အဲ့ဒီတုန်းကမင်းအဖေဝေပေးခဲ့တဲ့ပလင်းဟောင်းကအခုထိသိမ်းထားတာရှိသ
ပြောလိုက်စမ်းပါလွန်ခဲ့တဲ့နှစ်လေးဆီကပလင်အမေသိမ်းထားတာအခုတည်းရှိသေးတယ်လို့
अमे खुना साबी ताउडे लो अमे ए शीता म्या मचारो बा अमे गारो चीनू स्वा जीने से पिबादी दावे में चनोगा मचाया बा जीमो या मी असा म्याये म्या लेला बा दो दी लोंगे रे ने ले से गा ब्लू बिटामे से ने यखु ब्लू बिटामे से आने दे तुये ला चनो मती बा से रो से बा बे दारू बेदा क्वाशें क्वाबे ले मी से पों ददन प्यांशें प्यांबे ले मी अयां ले तू जमा तू मी तो से गा रो से बा बे दावे में आसे हो बा चनो फे बेदे आसे चनो अमे द्वे आसे अफे गा ने ले से जो गा से गो मैमी तलो वे बेचें पिदी अमे गा ने ले से जो गा से बले अलो को तें था तू पिदी बदू गा पोशे खे बादले बाबे पिपि अमे दी अते खन शिसे खन ने नठाउं ले नोवेंबर ला सको ये ने मा एजन स्वा प्यों प्यों को ले कोई लोन दागा दो तीसा ला बादी से गाउं तले जावें तो मा श्वे म्यूटे मगसें जनवरी ला नठाउं शे आलंगो जेजु डमारेशे।